ဒါကတော့ဝါရင်နောက်ခံလူကြီးတယောက်ကိုဘယ်လိုမျိုးအရှက်ရအောင်လုပ်ရမလဲဆိုတာပါပဲဒီမာရီယာကကွင်းလေကနေပေးလိုက်တဲ့ဘောလုံးကိုလက်ခံရယူပြီးရှေ့ကနေရလွတ်ထဲကိုအရှိန်နဲ့ပြေးထွက်သွားချိန်မှာပူယိုးကနောက်ကနေအမီလိုက်ဖို့ကြိုးစားနေပါတယ်ဂိုးအေရီယာနာကိုရောက်ခါနီးမှာဒီမာရီယာကသူ့ရဲ့အရှိန်ကိုအနှဲငယ်လျှော့လိုက်ပါတယ်ဒါဟာပူယိုးကိုဘောလုံးရဲ့ရှေ့ကိုအနှဲငယ်ရောက်သွားအောင်တမင်လုပ်လိုက်တာပါအဲ့ဒီနောက်မှာတော့သူကအတွင်းဘက်ကိုထိုးဖောက်တော့မဲ့ပုံစံမျိုးနဲ့ဘောလုံးကိုသူ့ရဲ့နောက်ကနေရုတ်တရက်အယောင်ပြခုတ်ဖြတ်လိုက်ပါတယ်အဲ့ဒါကသခင်ထားတဲ့ထောင်ချောက်ပါပဲအဲ့ဒီလိုတစ်ချက်တည်းနဲ့အယောင်ပြလိုက်တာကြောင့်ပူယိုးဟာအတွင်းဘက်လမ်းကြောင်းကိုပိတ်ဆို့ဖို့အတွက်သူ့ရဲ့နောက်ခြေကိုအခိုင်မာချခန္ဓာကိုယ်ကိုလှည့်ပြီးပိတ်ဆို့ဖို့ပြင်လိုက်ရပါတယ်ဒါပေမဲ့ဒါဟာဒီမာရီယာတကယ်အလိုရှိနေတဲ့အခြေအနေဆိုတာကိုသူမသိခဲ့ပါဘူးဒီမာရီယာကအတွင်းဘက်ကိုဘောလုံးဆွဲမဝင်တော့ပဲဘောလုံးကိုကျော်ပြီးကိုဟန်ပြလိုက်ကသူ့ရဲ့ကိုလေးချိန်ကိုရွှေ့ပြီးညာခြေကိုအပြင်ဘက်ကိုစောင်းပြီးအခိုင်အမာချလိုက်ပါတယ်ပူယိုးကသူ့ရဲ့ခြေလမ်းကိုပြန်ထိန်းဖို့ကြိုးစားပေမဲ့လုံးဝအနေထားပြတ်သွားပြီးချော်လဲသွားပါတော့တယ်အဲ့ဒီအချိန်မှာပဲဒီမာရီယာကသူ့ဘေးကနေအရှိန်နဲ့ကျော်ဖြတ်